ဆိုလိုဘာမှပြည့်သက်ကြီးမင်္ဂလာပါလို့လေရှိမျိုးရဲ့ညနေခင်းနဲ့အတူနှုတ်ဆက်လိုက်ပါတယ်မြစ်တို့ကဒီနေ့ပေါ့လေရှိမျိုးမှာဟိုတိတိကြီးနဲ့နောက်ဆုံးတော့မြစ်တို့ဖွဲ့အားလုံးစဉ်းစားတာကမွေဆောင်နဲ့မြစ်ရှိရဲ့မြစ်ဆိုရရှိအဲ့ဒီမြစ်ကဘာမှလဲဆိုတော့ဒီမြစ်တို့ဟိုတောက်ပေါ်တောက်ပေါ်မှာလွန်ဆွဲနေရတဲ့ဟိုတောင်ကြီးဆာလာမေရီယာတောင်ကြီးကိုလှမ်းမြင်ရတဲ့ view ရမ်းလှတယ်ပေါ့နော်အဲ့ဒီအလှ view ကိုကြည့်မယ်ဆိုတော့ဒီချိန်ထုံးမှရမယ်ဆိုတော့အာဆိုင်ကနဲ့တော့မှရမယ်ကားမင်းရအောင်ဆိုင်ကနဲ့သွားမယ်ဆိုကားလည်းမပေါက်ဘူးဆိုင်ကနဲ့သွားတဲ့ခါကျရင်လည်းဒီချိန်ကပွဲတော်ကဖြစ်တဲ့ခါကျတော့အရင်လိုမျိုးအရင်ကြီးလိုတဲ့ငုံမရနိုင်ဘူးဆိုင်ကကယ်ရီတမောပါပါမယ်ဆိုင်ကပါပါမယ်ဆိုရင်သွားပြတသိတရားကိုတသိကြမယ်အကယ်လို့မဟုတ်ဆိုင်ကပဲယူမယ်ဆိုတော့9000ကျားဆိုအမြင့်သူတို့အခွဲမှာဆိုင်ကစီးကွက်ကိုစီးမယ်လို့ရှိရဲဆိုင်ကမစီးဘူးမစီးမယ်နဲ့ဒေတာကောင်ခေါ်တော့မှာလည်းရှိရဲဆိုတော့အားလုံးမှ9စီးလောက်နေမှာထားတယ်ဟုတ်ကခဏကြာရင်သူတို့ရောက်လာကြမယ်ဆိုပစ္စည်းတင်ပြီးတော့ဒီကနေဆက်နိုင်နောက်ဆုံးထားပြီးထွက်လိုက်မယ်ထွက်မှာဟို3လောက်တော့မောင်းတဲ့အချိန်ရှိသေးရဲဆိုတော့အဲ့မှာအမြင့်သူရောက်သွားပြီးတော့အာဒီတောတောင်ကြီးမြေအလှလေးနဲ့ဒီလေးရှိမှရှိရဲပုံကြီးမှရှိရဲဒီညကြီးနဲ့ဒီတောင်ကြီးနဲ့အလှအောင်သွားပြီးခန်းစားမယ်ပေါ့ယခုပြသခဲ့သောအစီအစဉ်ကို Channel K YouTube တွင်လည်းပြန်လည်ကြည့်ရှုနိုင်ပါသည်